โอเคอารมณ์ไม่มีแล้วว่ายูไนเต็ดชูก็นี่จูซูบาเน่สรุปทีนี้ก็เนาะ15ยะนี้เนี่ยนาวซงยะปะเนาะดิบอยูไนเต็ดเนี่ยปะเตระตรีนี่ว่าทีนี้มาสรุปจีนเนาะควีนเลนกซามาปิดูดาปอบอบานาวกันกซามาปิดูเฟดาลินโนเนี่ยปะเตะပြီးတော့ริโอฟารีนาก็ตู้ရဲ့အမြင်ကိုပြောပြထားခဲ့တဲ့အကြောင်းဒါပြင်နောက်ခံကစားမှာပြီသူကီရင်ထရီဗီယာဒီဂိုဒါလောင်းနဲ့တခြားစိတ်ဝင်စားပွဲဘန်နဘေးရဲ့ဒီအာစနယ်ကပေါ့နော်ဘန်နဘေးကိုခေါ်ဖို့အာစနယ်ကလက်ရှိမှာချိတ်ဆက်မှုတွေပြုလုပ်ခဲ့တယ်ဆိုတဲ့သတင်းအပါဝင်စိတ်ဝင်စားပွဲအကြောင်းအရာတွေကိုညီကိုတို့နားဆင်ရမှာပါ။ Okay ဆိုတော့ကျွန်တော်တို့ဒီနေ့ညမှာဆိုလို့ရှင်တော့ကျွန်တော်တို့ဒါစောင့်ကြည့်ကျင်စရာပွဲစဉ်တွေပေါ့နော်။သူတပင်းတော့ဒီပြောစင်နိုင်ခွဲမှာလာမဲ့ဒီပေါ်တူဂီနဲ့ဟန်ဂရီရဲ့ပွဲစဉ်မှာကျွန်တော်တို့ရဲ့ဒါဘရူနိုဖန်နဒက်ကြီးကိုကျွန်တော်တို့စောင့်ကြည့်ရမယ်။ဒီကိုဒါလော့ကလည်းသူကညာချမ်းမှာသူပဲရှိတယ်ကန်ဆယ်လို့မရှိဘူးဆိုတဲ့အခါကျတော့သူပွဲထွက်ခွင့်ရကောင်းရသွားနိုင်တယ်။တကယ်ပြီးသူ့ထက်တော်တဲ့ကစားမကိုစန်တိုပွဲထုတ်ချင်တယ်ဆိုလို့ရှိရင်တော့မှဒါပေါ်တော့ဟန်ဂေရီတက်ခက်ခဲတဲ့ပြင်သစ်တို့ဂျာမနီတို့နဲ့တွေ့တဲ့ခါလောက်မှာပဲဒါလောက်ကို၃ကောင်း၃နိုင်မယ်။ဒါပေမဲ့လောလောဆယ်မှာဆိုလို့ရှိရင်တော့ဒီပွဲမှာဆိုလို့ကျွန်တော်တို့အနေနဲ့ဒါပေါ်တော့ဒီပါစန်တိုအနေနဲ့ဒီကိုဒါလောက်ကိုပဲထုတ်သုံးဖို့များတယ်။ဆိုတော့ဒီနေ့ညမှာကျွန်တော်တို့ဘရူနိုဖာနန်ဒက်ပြီးလို့ရှိရင်ဒီကိုဒါလောက်ဒီကစားမနှစ်ယောက်ရဲ့ခြေသွင်းကိုစောင့်ကြည့်ရမှာပါ။ဘရူနိုဖာနန်ဒက်ကတော့စောင့်ကြည့်စရာမလိုပါဘူးသိတယ်မလား။ဆိုတော့သူ့ခြေသွင်းကတော့တည်ပြီးသားပါ။သို့တော်လည်းပဲသူပေါ်ဒီယူရိုပြိုင်ပွဲမှာဆိုလို့ရှိရင်ပေါ်တူဂီအတွက်ဘယ်လောက်ထိလှုပ်ပြီးနိုင်မလဲ။အဲတိုက်စစ်ပိုင်မှာရိုနယ်ဒိုပါဝင်တဲ့အတွက်တကယ်အဆုံးသက်တည်ကြတဲ့တိုက်စစ်မှုရှိတဲ့ကအခွင့်အရေးဖန်တီးမှုတွေသူဘယ်လောက်လုပ်နိုင်မလဲဟန်ဂရီဘက်ကသူဘယ်လောက်ထိခြေသွင်းပြပြီးတော့အဲပေါ့နော်သူပေါ့ကောင်းကောင်းမွန်မွန်ဆောင်ရွက်နိုင်မလဲဆိုတာတွေကိုကျွန်တော်တို့စိတ်ဝင်စားပဲစောင့်ကြည့်ရမှာပါဒီကိုဒါလော့ကကျတော့ကျွန်တော်ဘာကြောင့်စောင့်ကြည့်ကျင်လဲဆိုတော့ကျွန်တော်တို့ကလပ်တင်မှာအိုလီဂနာဆိုရှာကဒက်ဖန့်မှာဒီကိုဒါလော့ကိုတိတ်မယုံတာဘာလို့လဲဆိုတော့သူကဒီကိုဒါလော့ကဒီပေါ့တိုက်စစ်လိုက်ပါမှုမှာတော်တော်လေးကောင်းတယ်ဒါပေမဲ့ဒက်ဖန့်မှာဆိုလို့ကျွန်တော်အိုလီဂနာဆိုရှာလူချင်းနဲ့အည်တွေးတီမရှိဘူးလို့အိုလီဂနာဆိုရှာကခံယူထားပုံရတယ်အဲ့လိုစမှာဆိုလို့ရှိရင်တော့ဒီနေ့ညမှာဆိုလို့ရှိရင်ဟန်ဂရီနဲ့ပွဲစဉ်မှာဒီကိုဒါလော့ရဲ့ defense ခံစီကစားပုံပြီးလို့ရှိရင်သူ့ရဲ့တိုက်စစ်ကိုပေါ်တော့လိုက်ပါပံ့ပိုးမှုတွေမှာဘယ်လောက်ထိကောင်းမွန်လဲဆိုတာကျွန်တော်တို့စောင့်ကြည့်ရမယ်။ဒါမှသာလျှင်ကျွန်တော်တို့ဒါ killing trivia ကိုခေါ်မှလားဒါမှမဟုတ်ဒီကိုဒါလော့ကိုဆက်ထားတင်လားဆိုတာကျွန်တော်တို့ကောင်းကောင်းကြီးတွေးရမှာပါ။ဆိုတော့ဒီကစားမဖြစ်သူပေါ်တော့ဒီပေါ်ပွဲထွက်ခွင့်ရဖို့မျှော်လင့်နေ။ဆိုတော့ဒီအဲ့ဒီပွဲကတော့ကျွန်တော်တို့ဒီ Fernandez နဲ့ဒီဒီကိုဒါလော့ကိုစောင့်ကြည့်ရမယ်။တစ်ဖက်ကဒီပြောတော့နော်ဒီပြင်သစ်နဲ့ Germany ပွဲကိုကြည့်ပြန်တော့ဒါပေါ့ကျွန်တော်တို့ဒီကိုယ်လည်းကစားမပြည့်တဲ့ပေါ့ပေါ်ပါလိုလိုကစားမမီတွေကိုစောင့်ကြည့်ရမယ်ဆိုတော့ကျွန်တော်ကတော့ဂျာမနီတင်းပေါ့ဗျာပေါ့ပါနဲ့ဂျာမနီကိုကြည့်ရမှာပေါ့ဒီမှာကျွန်တော်ဂျာမနီကတော့လောလောဆယ်မှာနောက်တန်းကနည်းနည်းလေးအားနည်းနေတယ်ဘာလို့လဲဆိုတော့ဒီရူရီဂါတို့ဒီနီကိုလက်ဆူလီတို့နဲ့ကစားမဒဟမ်းမဲပါတာတော်တော်လေးကောင်းလာတယ်ပြောရမယ်ဂျာမနီမှာဆိုတော့စောင့်ကြည့်ရမှာပေါ့ဗျာဒီမှာပြင်သစ်အားပေးတဲ့သူတွေပေါ့ပါအားပေးတဲ့သူတွေပါတယ်ဆိုတော့ကျွန်တော်ဒီညတနင်္လာခွင်းမှာလာမယ်ကျွန်တော်ဂျာမနီနဲ့ပြင်သစ်နဲ့ဘလို့ဆွဲကြမလဲကျွန်တော်စောင့်ကြည့်ရမှာပါကျွန်တော်မျှော်လင့်တာဘလို့လဲတည်လားကျွန်တော်မျှော်လင့်တာကျွန်တော်ပေါ်ပါခြေစွမ်းပြပြီးတော့ဂျာမနီကနိုင်သွားတဲ့ပုံစံမျိုးဖြစ်စေချင်တာဆိုတော့အခုတော့နှစ်ခုလုံးအကျိုးရှိတယ်ဗျာဂျာမနီလည်းနိုင်တယ်ပေါ်ပါလည်းခြေစွမ်းပြတယ်ဆိုတော့အန်ဒရူဖြစ်စေချင်တာဒါမှမဟုတ်စောင့်ကြည့်ရမှာပါပြင်သစ်ဟာဂျာမနီရဲ့ဆိုင်အများကြီးအားကောင်းတဲ့ကလပ်တင်ဖြစ်တဲ့ကွင်းလေနောက်တန်းဘောတော်ဒီဘောတိုက်စစ်အဲပြောရရှင် defense အကုံပေါ်တော့ဒီကွင်းအကုံကောင်းတဲ့ဂိုးသမားနေရာကစဆိုတော့ကျွန်တော်တို့ဂျာမနီတင်းနေတော့တော်တော်လေးခက်ခက်ခဲခဲရှင်မှန်ကစားမှာပါဘာပဲပြောဒါဘောတော့ညီကိုပြည့်တဲ့နေနေအဲ့ဒီပွဲစဉ်ကလည်းတကယ်ကိုပွဲကြီးပွဲကောင်းဖြစ်တာကြောင့်ညီကိုတို့အဲ့ဒီနှစ်သင်းလုံးတွေကဘာလို့မှအားမပေးဘူးဆိုလို့ရှင်တော့မှဆောင်ကြည့်ရမယ့်ပွဲစဉ်မျိုးပါတကယ်ကိုပြင်းပြင်းထန်ထန်ရှင်းပြကြမယ့်ပွဲစဉ်မျိုးဖြစ်တယ်ကျွန်တော်ကတော့ဆောင်ကြည့်ရမှာပေါ့ဗျာနော်ဆိုတော့ပထမဆုံးသတင်းတစ်ခုအနေနဲ့ကြည့်ရမယ့်ဆိုလို့ရှင်တော့လက်ရှိလိုလိုတင်မှာကွင်းလေကစားမပြီသူပေါ့ပေါ့ပါပါဒီပေါ်သူ့ရဲ့ဒီလောလောဆယ်ဘလိုလဲဆိုတော့ဒီပေါ်တော့ပြင်းတဲ့ကစားမဒီပေါ်တော့သူ့ရဲ့နိုင်ငံအသင်းပေါ်ဖြစ်တဲ့ဒီပေါ်ကင်ဘန်ဘီကဗာပြောထားလဲဆိုတော့ပေါ့ပါနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီပေါ်ဒီပေါ့ပါနဲ့ပေါ့ပါကိုသူစကားပြောခဲ့တယ်အဲ့ဒါဘာအကြောင်းလဲဆိုတော့ PSG ကိုမြန်လာမလားဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့သူပေါ့ပါနဲ့ discuss လုပ်ခဲ့တယ်သူကပေါ့ပါကအင်မတန်ကိုခြေစွမ်းကောင်းမွန်တဲ့ကစားမဖြစ်လို့သူ့ကိုဘယ်ကလပ်အသင်းကမှမဆိုရခြင်းကြတယ်ဆိုတော့ဥရောပမှာရှိတဲ့ကလပ်တင်းတွေသူ့ကိုလိုချင်ကြတာမဆန်းပါဘူးဒါပေမဲ့လည်းသူ့ရဲ့အနာဂတ်ကသူ့ရဲ့ဆုံးဖြတ်ချက်မှာမူတည်တယ်သူ့ရဲ့အေဂျင့်ပေါ်မှာအများကြီးမူတည်တယ်သူ့ရဲ့လက်ရှိလိုလိုတဲ့ကလပ်တင်းရဲ့အနာဂတ်နဲ့ပတ်သက်ပြီးတော့လည်းသူ့ရဲ့ဆုံးဖြတ်ချက်တွေကအများကြီးမူတည်နေတယ်လို့ဆိုထားတယ်ဆိုတော့ကျွန်တော်တို့အနေနဲ့ဒါကွင်းလေကစားမပြီသူပေါ့ပါပါဘလို့ဆုံးဖြတ်လာမလဲအေဂျင့်ဖြစ်တဲ့မီနိုရန်အိုလာဘလို့ဒီဆွမ်းဆောင်ပေးလာမလဲလို့စောင့်ကြည့်ရမှာပဲဆိုတော့နိုင်ငံသင်းတွေသွားကစားနေစဉ်အတောအတွင်းမှာတခြားကစားမတွေကကိုကစားမကိုသူတို့အသင်းစီရောက်အောင်လှုံ့ဆော်နေကြပြီနော်ကိုကလပ်တင်းရဲ့ကစားမတွေကဟယ်ရီကိန်းတို့နော်ပြီးလို့ချင်းဂျီလန်ဆန်ဂျူတို့ကောင်တွေကိုရောက်အောင်လာဆန်ဂျူကတော့ထားတော့ဒါကလပ်တင်းဘက်ကလည်းလုံယုံမဲ့ကျန်တော့ကစားမကလာတော့မှဆိုတဲ့အခါကျတော့ဒါဟယ်ရီကိန်းတို့အေးနောက်ထပ်ဘရူနိုဖာနန်ဒက်ဆိုလို့ရှင်လည်းပဲရူဗင်နီဘက်ကိုလည်းဘရူနိုဖာနန်ဒက် try ပေးထားတယ်ဆိုတော့နော်နောက်ကန်ကစားမတွေဒေးဗစ်တီကီယာအနေနဲ့ပေါ့တော်ရက်စ်ကိုသူ try မှရမယ်နော်အေးပော့ပါနေနဲ့လည်းဘာဒန်းကို try မှရမယ်ဆိုတော့ဒီလိုမျိုးတွေကျွန်တော်တို့စောင့်ကြည့်ရမှာပေါ့ဗျာနော်ကိုရပေါ်ပါကိုဒါသူတို့ကလပ်တင်းကိုရောက်ဖို့တော့လက်ရှိလိုလိုတင်မှာပြည်ကြီးကစားမတွေကလှုံ့ဆော်နေကြ easy နဲ့ကိုကလပ်တင်းရဲ့ကစားမတွေကခေါ်နိုင်မှုအတွက်ဘယ်သူတွေကိုဘယ်လောက်ထိမျှားနိုင်မလဲစောင့်ကြည့်ရမယ်။ဘာလို့လဲဆိုတော့နိုင်ငံတကာပွဲတွေအဲ့လိုသွားကစားတဲ့အခါမှာရီယိုဖာရီနန်ကတော့မှဟိုတနေ့ကပြောထားတာညီကတို့မှတ်မိပါပါ။အဲသူ့ကိုလည်းပေါ့နော်ခေါ်ယူမှုကြံရွယ်တုန်းကဟာဂရိတ်လိုတာမသိဘူးဗျာသူ့ကိုလာပြီးတော့စကားပြောတယ်ပေါ့ငါတို့ကလပ်ကိုလာချင်လားဘာညာပေါ့တည်တယ်မလားပြောခဲ့တယ်ဆိုတော့လက်ရှိလိုတင်မှာကစားသမားတွေရဲ့
ဒီပါပူပေါင်းပါဝင်မှုကလည်းအများကြီး transfer တွေမှာအကျိုးဖြစ်ထွန်းစေခဲ့တယ်ဆိုတော့ဒါရီဟာတာရကကတခုနှစ်ခုတွေမကတော့ဘူးပေါ့နော်ဒါကြောင့်လည်းဒီလိုလိုတဲ့မှာကင်ဘန်ဘီကတော့သူ့အနေနဲ့ PSG ကိုရောက်လာနိုင်မလားဆိုတဲ့အချက်နဲ့ပတ်သက်ပြီးတော့ပေါ်ပါနဲ့အတူပေါ့နော်သူ့အနေနဲ့စကားပြောခဲ့တယ်ဒါပေမဲ့လောလောဆယ်မှာသူ့ရဲ့အနာဂတ်ကသူ့ပုံနဲ့သူ့ရဲ့ agent ပုံမှာအများကြီးမူတည်နေတာကြောင့်လောလောဆယ်နေထားရတော့သူကဘာမှပုံမှန်အနေနဲ့ပြောထားတာတော့မရှိဘူးဆိုတော့ပေါ်ပါကြီးကဲကလတ်တင်ကနေထွက်ခွာချင်တာလားမထွက်ခွာချင်ဘူးလားတော့တာဝန်ရှိသူတွေကလည်းတက်တန်တူးမှလားမတူးပြဘူးလားဆိုတော့ကျွန်တော်ပြက်ပြက်တတဆုံးဖြတ်ရမယ့်အချိန်ရောက်ပြီလို့ထင်ပါတယ်။ယူရို2020ပြိုင်ပွဲရှင်မဲကစားနေတုန်းမှန်ပြီမဲ့ဒါဟာကစားမရဲ့ပုံမှန်ပဲမူတည်တော့တယ်။ဆိုတော့ကလတ်တင်ဘက်ကရောဆူရှားကတက်တန်တူးပြီးတော့ထိန်းသိမ်းထားချင်တာမှန်ပြီမဲ့တကယ်နီးပြပြီသူအူဒီဂနာဆူရှားအတွက်ဆိုလို့ရှင်ရောတာဝန်ရှိသူတွေကထိန်းသိမ်းနိုင်ဖို့အတွက်စာချုပ်တက်တန်တူးဖို့အတွက်သူတို့တွေဒါလှုပ်ဆောင်ပေးတာတွေရှိပါမလား။ဒါတွေဟာအင်မတန်ကိုမေးခွန်းထုတ်စရာဖြစ်လာပါတယ်။ရတော့တင်မှာဆိုလို့ကျွန်တော်ပေါ်ပါအနေနဲ့ဘယ်ကိုရောက်သွားမလဲဒါမှမဟုတ်ကလပ်တင်မှာလည်းဆက်လက်ရှိမှာလားဆိုတာစိတ်ဝင်စားဖို့ကောင်းနေပါတယ်နောက်ထပ်တင်တစ်ခုကတော့ဒါကျွန်တော်တို့ကစားသမားတယောက်ဖြစ်တဲ့ဒင်းဟန်နာဆန်ရဲ့ဒန်ရန်ရတင်မှာတော်တော်လေးကိုစိတ်မကောင်းဘူးလို့ကျွန်တော်တို့ပြောရမယ်ဒင်းဟန်နာဆန်ဟာတင်မစုံမှာဒန်ရန်ရသွားတာကြောင့်အင်္ဂလန်လက်ရွေးစင်အတင်းရဲ့ယူရိုပြိုင်ပွဲကနေပြီးတော့လောလောဆယ်မှာနှုတ်ထွက်လိုက်ပါပြီနောက်အဲ့ဒီကမှလောလောဆယ်မှာဆိုလို့ကျွန်တော်အာရွန်ရန်စတဲကိုရွေးချယ်သွားခဲ့တာဖြစ်တယ်လို့ဆိုထားပါတယ်ဆိုတော့ပြီးပေါ့နော်အဲ့ဒီအရင်တုန်းကတော့နစ်ပုတ်တို့ဘာတို့ဗန်လီကူးသမားတွေကိုဆောင်ကိကရွေးချယ်ဖို့ကြံရွယ်သေးပြီမြဲအလူငယ်ကစားမလေးလည်းဖြစ်တယ်ဘုံမောက်တင်မှာလည်းအရေးပါတဲ့ကာကွယ်မှုတွေပြုလုပ်ထားတယ်လို့ဆိုရမယ်အာရွန်ရမ်စတဲကိုလက်ရှိမှာကာရယ်ဆောင်ကိကရွေးချယ်သွားခဲ့ပါတယ်ဆိုတော့ဒီနေသားတွေရဆိုလို့ကျွန်တော်တို့ဒင်းဟန်နာဆန်နော်ဒင်းဟန်နာဆန်ဟာဆိုလို့ရှိရင်ကံမကောင်းစွာနဲ့ပဲကျွန်တော်တို့ဒါယူရိုပြိုင်ပွဲကြီးကနေထွက်ခွာပြီးတော့မန်ချက်စတာယူနိုက်တက်တင်ထန်ဒါပေါ်ပြန်ပြီးတော့ရောက်ရှိလာခဲ့ပါပြီဒါဆေးကုမှုတွေမကြခင်မှာပြုလုပ်တော့မှာပါဆိုတော့ဒူနီဘန်တဗန်တပိတ်ကလည်းလောလောဆယ်မှာဆိုလို့ရှိရင်ဒါသူရဲ့နိုင်ငံကလည်းရွေးစင်တရားနဲ့နှုတ်ထွက်ခဲ့ရတယ်နော်အခုလည်းကြီးဒင်းဟန်နာဆန်ကလည်းနှုတ်ထွက်ခဲ့ရတယ်ဟယ်ဒီမကွိုင်းယားကလည်းပြကစားခွင့်ရမရသေးဘူးလူရှော့ကလည်းပွဲထွက်ခွင့်မရသေးဘူးဒီဂီယာကလည်းပွဲထွက်ခွင့်မရသေးဘူးဘရူနိုဖာနန်ဒက်ကတော့တန်တရားမရှိဘူးပေါ့ပါကတန်တရားမရှိဘူးဆိုတော့ဒါလူတွေတော့ဖြစ်နေတယ်နော်ဒါလူတွေတော့ဖြစ်နေတယ်နော်ဖရက်ဒူဘာလို့တော့မှဘရာဇီးမှာကစားနေရပြီဆိုတော့ဟန်ဒါဆန်နဲ့ဒီပေါ်ပြောမလဲဆိုတော့ဒီဟန်ဒါဆန်နဲ့ဒီလူရှော့ဟန်ဒါဆန်နဲ့ဒီဘလူတွေဗျာအနာဆန်နဲ့ဒူနီဘန်ဒဘိတ်အတွက်တော့တော်တော်လေးကိုကံမကောင်းမှုဆိုရမှာပေါ့နော်။ဘာပဲပြောပြောပါနိုင်ငံကလည်းရွေးစင်တင်ဒီမှာမကစားနိုင်ဘူးဆိုပြီးမဲ့ကလတ်တင်းရဲ့ဒီပေါ်ဆေးဖွဲ့ဝင်တွေနဲ့ဆေးစစ်ပြီးလို့ဒဏ်ရာပြဿနာပျောက်ကင်းတဲ့အခါမှာအော်ကလတ်တင်းရဲ့လာမဲ့ဒီယာဒီမှာသူတို့အနေနဲ့ပွဲထွက်ခွင့်တွေရနိုင်မလား။နံပါတ်1ဦးသားပြည့်ပြည့်သူတို့တွေရနိုင်မလားဆိုတာစောင့်ကြည့်ရမှာပါ။ Okay ဆိုတော့နောက်ထပ်တစ်ခါဆက်လက်ကြည့်ရမယ်ဆိုလို့ရှင်တော့လက်ရှိလောဆယ်မှာဒီဂိုဒါလိုကိုပေါ်တူဂီမှာဘာကြောင့်ခေါ်ယူလဲရလဲဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ဖန်နန်ဒိုဆန်တိုကရှင်းပြထားပါတယ်။ဒါပါလဲဆိုတော့ဂျာဝကန်ဆယ်လိုတန်ရရဂျာဝကန်ဆယ်လိုကိုဗစ် -19 ကူးစက်ခံထားခဲ့ရတာကြောင့်ပေါ်တော့ဒီဘသူ့ရဲ့နေရာဖြစ်တဲ့ဓာတ်လော့ကိုတန်တန်ဓာတ်လော့ကိုပေါ်တော့အစားတို့ခေါ်ယူခဲ့တဲ့အခါမှာဘာကြောင့်လဲဆိုတော့ဓာတ်လော့လိုမျိုး quality ရှိတဲ့ကစားမားတွေပေါ်တူဂီညာနောက်ခံနေရာမှာအများကြီးပါပါတော့ဒါပေမဲ့လည်းဒီကိုဓာတ်လော့ရဲ့တလို့စေဖောင်ကတော်တော်လေးကိုကောင်းမွန်နေအဲသူ့နဲ့အတူရှင်ပြိုင်နိုင်စွမ်းရှိတဲ့ကစားမားတွေကိုလည်းသူကသူ့ကိုကြော်ပြီးတော့ရွေးလူမရလောက်အောင်ကိုကောင်းမွန်တဲ့ခြေစွမ်းတွေပြသထားတယ်ဒါတော့ပေါ်တူဂီလက်ပြည်စင်တင်မှာတိုက်စီကိုကောင်းကောင်းကြီးလိုက်ပါနေတဲ့နောက်ခံကစားမတရားကိုသူတို့လိုအပ်တယ်။ဒါကြောင့်ဒီကိုဒါလော့ကိုသူတို့တန်တရားမရှိဘဲနှစ်ခါမစင်းစားခဲ့ရပဲနဲ့ရွေးချယ်လိုက်တာ။ဒီကိုဒါလော့ရဲ့တိုက်စီပံပိုးမှုပုံစံတွေကလက်ရှိပေါ်တူဂီတင်မှာတကယ်လိုအပ်နေတဲ့အရာတွေပဲပေါ့နော်။ဒါလော့မှာကသူက defense မှာဆိုလို့ရှိရင်လည်းကောင်းကောင်းကြီးကစားနေတယ်။ဆိုတော့လက်ရှိလိုလိုစင်နဲ့ပြီးခဲ့တဲ့ရာသီကခြေစွမ်းအရာကစားမဖြစ်သူဒါလော့ကိုပေါ်တူဂီလက်ပြည်စင်အတင်မှာရွေးချယ်လိုက်ရတာဟာနောင်တရစရာတော့မရှိဘူး။ကစားမရဲ့ quality ကစားမရဲ့အရေးအသွေးပြီးလို့ရှိရင်ကစားမကအတင်းလိုက်လှုပ်ဆောင်နိုင်မှုအတက်ကင်လိုက်ပါနိုင်မှု defense ပြန်လဲဆင်းနိုင်မှုတွေအပါအဝင်အတက်ငယ်ရွယ်ပြီးတော့တကယ်ကို experience ကောင်းကောင်းကြီးလိုအပ်တာကြောင့်ဒီကစားမကိုရွေးချယ်ခဲ့တာလို့ဆိုထားတယ်။အဲဒါလောစင်မှာဆိုလို့ကျွန်တော်ဒီကိုဒါလော့ကိုလည်းကျွန်တော်တို့ကစောင့်ကြည့်ရမှာပါ။ဘလိုပုံစံမျိုးပဲဖြစ်နေပါစေ20နှစ်2နှစ်အရွယ်ဝန်းကျင်ပဲရှိသေးတဲ့ဒီကိုဒါလော့ကိုကျွန်တော်တို့ကမျှော်လင့်ချက်ကြီးကြီးနဲ့ခေါ်ယူထားခဲ့တာပါ။ဆိုတော့ဒီကစားမလေးကအတက်လဲငယ်သေးတယ်။ဂျာကန်ဆယ်လူကအဓိကကစားမဖြစ်ပေမဲ့သူမရှိတော့ဘူးဆိုတဲ့အခါမှာကျွန်တော်တို့လက်ရှိတော့ဒါလော့ကိုရွေးချယ်ခဲ့တာ။နယ်ဆန်စီမီတို့ကောင်ရွေးလာမသိဘူးနော်။ကျွန်တော်တောင်ကောင်းကောင်းတည်မြှောက်ပြီးနယ်ဆန်စီမီတို့လေဆိုတော့စီမီတို့ရှိလို့ရှိရင်တော့စီမီတို့ကပဲပွဲထွက်ခွင့်ရသွားနိုင်မယ့်ပုံစံမျိုးပေါ့နော်ဒါပေမဲ့လည်းကျွန်တော်တို့ဒါဒီကိုဒါလော့ကတော့ပေါ်တူဂီလက်ပြည့်စင်တင်မှာတကယ်ကိုပွဲထွက်ခွင့်နဲ့ထိုက်တန်တဲ့ကစားမတစ်ယောက်လို့တော့ကျွန်တော်တို့မြင်မိတယ်အဲကျွန်တော်လောဆယ်မှာဆိုလို့ကျွန်တော်သူ့ကိုအည်သွေးပြေးဝါလို့သာခေါ်ယူခဲ့တာဖြစ်ကြောင်းနော်လက်ရှိလောဆယ်မှာပေါ်တူဂီနီးပြဖြစ်တဲ့ဘာဖာနန်ဒိုဆန်တူကတော့ရှင်းပြထားတာပါဒါကတော့တခုပါနောက်ထပ်တစ်ခါဆက်လက်ကြည့်ရမယ်ဆိုလို့ကျွန်တော်တို့ဒီလက်ရှိလောဆယ်မှာကီရင်ထရီပီယာကိုခေါ်ယူဖို့အတွက်ယူနိုက်တက်အသင်းနဲ့ပေါ်မဖြစ်မနေဆိုလို့35တန်းတိပြေးချီရမှာဖြစ်တယ်လို့လက်ရှိမှာကိုရော့ကွန်ကဖော်ပြထားတယ်။အလုံးလေးတိတဲ့တိုင်းပဲဒီပေါ်တော့ကျွန်တော်တို့ဒီပေါ်ပေါင်တန်း30ယူရို35တန်းပေါ့နော်ယူရို35တန်းပေးရမယ်ပေါင်တန်းအနည်းငယ်30ပေးရမယ်။ဆိုတော့တဖြည်းဖြည်းချင်းအက်တလက်တီကိုကလည်းဒီကစားမကိုရောင်းချချင်တာတိတာလာတယ်ဗျ။သူတို့ကတော့ပြောထားတယ်ပေါ့နော်ဒီကိုသူတို့အနေနဲ့ဒီကရင်ထရီပြာကိုရောင်းချချင်စိတ်မရှိဘူးတနည်းတန်းပဲကြံရှိနေသေးတယ်ကြံရှိလို့တာမှန်ပြီမဲ့နောက်နေ့ညရာဒီမှသာသူတို့တွေကအလွတ်ပြောင်းချွေချင်တယ်လက်လွတ်ကောင်းလက်လွတ်လိုက်ရမှာဒီနေရာဒီပြောင်းချွေမှာဆိုလို့ကျွန်တော်ထိုက်တန်နဲ့ကြီးမရရင်သူတို့မရောမှုဆိုတဲ့ပုံစံမျိုးဒါပေမဲ့အူဒီဂနာဆူဂျာကမဖြစ်ဖြစ်အောင်ဒီကစားမကိုခေါ်ချင်နေတာကခက်တယ်ဆိုတော့
ဒီကိုဒါတော့ကိုပြည်သက်တော်များကနော်ကလတ်တင်းမှာဆက်ပြီးတော့ထိန်းသိမ်းစီစဉ်ကြပြီမဲ့ဒါတော့ကိုအပြည့်သက်ရောင်းထုတ်ပြီးတော့ကရင်ထရီပီယာကိုလည်းအငှားနဲ့မဟုတ်ပဲအပြည့်သက်ခေါ်ယူဖို့အတွက်လည်းလောဆယ်မှာကြံ့ရွယ်နေကြတယ်ဒီသူမျိုးတော့ကစားမဖြစ်သူကအသက်30ကျော်လည်းရှိနေပြီပေါ့နော်ကလတ်တင်းကလည်းမဖြစ်မနေလူချင်းနဲ့အက်တလက်တီကိုကနေလည်းစာချုပ်တန်းကကုံဆုံးနိုင်မယ်ဆိုတဲ့အခိုက်အတန့်အဲ့ဒီရဲ့အခွင့်အရေးကိုအသုံးချပြီးတော့ကလတ်တင်းကယူရို14တန်းဆိုတော့ယူရိုပေါင်10တန်းလောက်နဲ့ဝန်းကျင်မှာကန့်လန့်ခဲ့တာပထမတစ်ခါကယ်ချခဲ့ရတယ်အဲ့ဒီနောက်ပိုင်းမှာဆိုလို့ချင်းအက်တလက်တီကပေါင်တန်း40တက်မှတ်ခဲ့ပြီးတော့လက်ရှိမှာပေါင်တန်း30နော်ယူရို30နဲ့6တန်းဆိုတော့ယူရို30နဲ့5တန်းပေါင်တန်း30ဆိုတဲ့ကအကယ်၍သူတို့အနေနဲ့ပေါင်တန်း30ပေးချင်နေတယ်ဆိုလို့ချင်းကီရင်ထရီပီယာကိုမဖြစ်မနေရောင်းချသွားမယ်ဆိုပြီးတော့သူတို့ဆိုထားတယ်တနည်းတတမ်းပဲကြံ့ရှိတာမကြံ့ရှိတာကိုသူတို့စိတ်မဝင်စားဘူးတကယ်ထိုက်တန်နဲ့ပြောင်းရွှေ့ကြတော့ပြေးဖို့လိုလိမ့်မယ်မဟုတ်ဘူးဆိုလို့ချင်းတော့သူတို့ဒီကစားမကိုနောက်နွေရာသီပြောင်းရွှေ့မှာအလိုပြောင်းရွှေ့ခြင်းနဲ့လက်လို့ရတီထိတိုင်အောင်သူတို့ဒီကတော့ဘလူးနီးနဲ့မှရောင်းချသွားမှာမဟုတ်ဘူးဘဲကလတ်တင်းဘုံမှာလည်းရောင်းချသွားမှာမဟုတ်ဘူးလို့ဆိုထားတယ်။ဆိုတော့ဒါကတော့လက်ရှိလိုလိုဆင်မှာကီရင်ထရီပီယာရဲ့အနေထားပေါ့နော်။အမှန်တမ်းပြောမယ်ဆိုရင်ကျွန်တော်အနေနဲ့တော့ကီရင်ထရီပီယာထက်ဒီပေါ်ဒီကိုဒါလော့ကိုကလတ်တင်းမှာပို့ပြီးတော့ရှိစေချင်တာ။ဘာလို့လဲဆိုတော့ကစားမကအချက်ကင်မှာအရန်ကောင်းတဲ့ကစားမဗျာ။နောက်တန်းမှာဆိုလို့ချင်းလည်းနောက်တန်းကစားမတယောက်ဖြစ်ရတဲ့မကောင်းတဲ့ဒီပေါ်အတွေ့အကြုံလူသီးတာကိုတော့ကျွန်တော်တို့ဒီကသာအချိန်ပေးပြီးတော့တီးခံရမှာပဲ။အားကြောင့်ကျွန်တော်သာဆိုလို့ရှိရင်တော့ကီရင်ထရီပီယာလိုမျိုးစာချုပ်တရံကလည်းတစ်နှစ်ပဲကျန်တော့တယ်။အသက်ကလည်း30ကျော်နေပြီဆိုတဲ့ကစားမမျိုးကိုကျွန်တော်တို့ကအလွန်ဆုံး2နှစ်3နှစ်လောက်တုံးလို့ရတဲ့အနေထားနေတော့ကျွန်တော်ကတော့တောင်တန်း30နဲ့5တန်းတန်း30တော့ပေးတော့မခေါ်ဘူးဒါပေမဲ့ကလတ်တင်းတောင်ရှူတီကဆိုရှယ်လူဂျင်နေတယ်ဆိုတဲ့အခါမှာသူတို့မဖြစ်မနေဒါခေါ်ယူသွားနိုင်မယ့်အနေထားကိုမျိုးတော့သူတို့တွေကြိုးပမ်းနေကြတယ်ဆိုတော့တကယ်ဖြစ်လာမလားတော့စောင့်ကြည့်ရမှာပေါ့ဗျာနော်โอเคဆိုတော့နောက်တစ်ခါဆက်လက်ကြည့်ရမယ်ဆိုလို့ကျွန်တော်အက်တလက်တစ်ရဲ့ဖော်ပြချက်ရဒါဘီဟာမန်ချက်စတာယူနိုက်တက်ရဲ့နောက်ခံကစားမပြီးသူတီတာမန်ကီကိုအငှားနဲ့ခေါ်ယူနိုင်ဖို့အတွက်ကြိုးပမ်းမှုတွေရှိလာတယ်လို့ဆိုပါတယ်19နှစ်ရွယ်ရှိပြီဖြစ်တဲ့တီတာမန်ကီဟာအလုံးနဲ့တည်တဲ့အတိုင်းပဲနီးပြပြီသူဝိန်းရိုနီရဲ့လက်အောက်မှာဒါဘီကောင်တီမှာဆိုလို့ရှိရင်တော့ဘောနော်ဒီဘောပွဲကစားခွင့်တွေတချို့ရရှိထားတယ်။ဝိန်းရိုနီကိုယ်တိုင်ကလည်းဒီကစားမကိုသူပြိုးထောင်ပေးခြင်းနဲ့နော်သူ့ရဲ့ဒါဘီကောင်တီမှာနောက်တစ်နှစ်ဆက်နေနော်ယူနိုက်တက်တောင်ဝင်ရှုတီတွေနဲ့လည်းသူညှိနှိုင်းဆွေးနွေးမှုတွေပြုလုပ်မယ်။ဒါဘီကောင်တီမှာဆိုလို့ရှိရင်ဒီကစားမကိုပုံမှန်ပွဲထွက်ခွင့်တွေပေးနေကစားမကိုနောက်ထပ် level တစ်ခုထိရောက်အောင်သူ train ပေးခြင်းတာဆိုတော့ဒါဗီတင်းရဲ့တာဝန်ရှိတဲ့အပါဝင်ပေါ့နော်လက်ရှိလောဆယ်ဒီပေါ်ဝိန်းရိုနီကိုယ်တိုင်ကပါဒီ19နှစ်ပဲနောက်ခံကစားမှပြီသူတီတာမန်ကီကိုမဖြစ်မနေနောက်ထပ်တရားကြီးအငှားခေါ်ဖို့လို့သူတို့ကြိုးပမ်းကြတယ်။နော်အပြစ်သက်တော့ဘယ်တော့မှဝယ်မှာမဟုတ်ဘူး။ဘာလို့လဲဆိုတော့ဝိန်းရိုနီကဒီကစားမကိုနောက်ထပ် level တစ်ခုရောက်အောင် train ပေးမယ်ပြီးလို့ရှိရင်သူက United ကိုပြန်လွှတ်မယ်။ဆိုတော့ဒီလိုပုံစံမျိုးဆိုတဲ့ခါကျတော့ကျွန်တော်တို့ကလတ်တင်းတာဝန်ရှိတဲ့ကနည်းနည်းတော့စိတ်ဝင်စားတဲ့ပုံစံမျိုး။ဘာလို့လဲဆိုတော့ကလတ်တင်းတာဝန်ရှိတဲ့ကဒီကစားမကိုလာမဲ့ယာတီမှာဗျာညီကိုတို့အားလုံးလည်းသိပါတယ်။ကျွန်တော်တို့ပွဲထွက်လူစင်မှာသူ့ကိုပွဲထွက်ခွင့်မပေးနိုင်ဘူး။ပေါ်တော့ကမပီးနိုင်မှုဆိုတဲ့ခိုက်တံမှာကလတ်တင်းမှာဆက်လက်နဲ့ထားမယ်ဆိုရင်ကိုလေးလာစာကုန်မယ်ကစားမလေးပွဲမကစားရဘူးဆိုတဲ့ကမှာနောက်နှစ်နောက်နှစ်ရာသီတွေမှာကျွန်တော်တို့လူချင်းနဲ့ခြေစွမ်းမျိုးကျွန်တော်တို့ဒီကစားမတီကနေရမှာမဟုတ်ဘူးအဲကြတော့လောစင်မှာဆိုလို့ရှိရင်တော့ကလတ်တင်းတာဝန်ရှိတီကလာမယ့်ຫນွေပြောင်းရှင်မှာဒါဘီကောင်တီကိုနောက်ထပ်တရာသီအငှားဆက်ချပြန်အစားအငှားလဲဆက်ချသွားနိုင်ပွဲရှိတယ်ပြီးလို့ရှိရင်မန်ချက်စတာအီဗနင်းနျူးတို့ကလည်းဖော်ပြထားတယ်ဝိန်းရိုနီကလည်းကလတ်တင်းကိုလာစီချင်တဲ့ခိုက်တံကတော်တော်လေးတော့အရန်ကောင်းနေရည်ဟိုကတော့ဒီပေါ့အခိုက်အတန့်လို့ကျွန်တော်ပြောရမယ်။ဒါကြောင့်ဒီကစားမဖြစ်ဒီကိုကျွန်တော်တို့ကလက်လုပ်ဖို့ရှိပါတယ်။ဒါပေမဲ့လည်းတရားဒီအငှားဆိုတဲ့ကကျတော့ကစားမဘယ်လောက်ထိတိုးတက်မှုတွေရှိလာမလဲတော့ကျွန်တော်တို့စောင့်ကြည့်ကြရမှာပါ။ Okay ဆိုတော့ကျွန်တော်နောက်တစ်ခါဆက်လက်ကြည့်ရမယ်ဆိုလို့ကျွန်တော်ဒါဗီတာလင်နီလောပါ။ဗီတာလင်နီလောပါကျတော့ဒီ Rio Ferdinand ကဗီတာလင်နီလောနဲ့ပတ်သက်ပြီးတော့ချီးကျူးသွားတာလေးတစ်ခုရှိတယ်။ညီကိုတို့အားလုံးလည်းသိမှာပါ။ပြီးကြတဲ့နေ့ကစပိန်နဲ့ဆွီဒင်နဲ့ကစားတဲ့အခါမှာဗီတာလင်နီလောကအဲ့ဒီပွဲစဉ်တစ်ခုလုံးရဲ့ Star of the Match ဆုကိုရရှိခဲ့တယ်။ဆိုတော့အဲ့ဒီဆုကိုရရှိတဲ့နေ့နဲ့ပတ်သက်ပြီးတော့ပါရီနန်က BBC မှာဗာပြောထားလဲဆိုတော့ပီတာလီနီလောကဘောနော်နိုင်ငံတကာပွဲစဉ်တွေနဲ့ဆိုလို့ရင်ပို့ပြီးတော့ခြေသွမ်းပြတယ်ထင်တယ်ပေါ့။ဘာလို့လဲပရီးမီးယားလိဂ်ကအရင်မြန်နေပြီးလို့ရှိရင်ဘောနော် physical ကိုအားပြုပြီးတော့ကစားတဲ့ဒီဘောလိဂ်ဆိုတဲ့အခါကျတော့ကစားမတိုင်းတွေကလွယ်ကူတဲ့အရာတော့မရှိဘူး။ဒါပေမဲ့လောဆယ်မှာဆိုလို့ရှင်တော့လေဒီဘောနော်ဆွီဒင်လက်ရွေးစဉ်အသင်းနဲ့မန်ချက်စတာယူနိုက်တက်အသင်းနဲ့စားလို့ရှင်ကစားမဖြစ်သူလီနီလောကတော်တော်လေးကောင်းမွန်တဲ့ခြေသွမ်းတွေကိုဆွီဒင်မှာပြသထားတယ်။ဆိုတော့ဆွီဒင်လိုမျိုးကလပ်အသင်းတွေကိုကြည့်တဲ့အခါမှာလီနီလောကတကယ်ကိုတကယ်ကိုအဓိကကစားမတယောက်လိုပဲပေါ့နော်။ဘာလို့လဲဆိုတော့သူ့ရဲ့ responsibility ပြုရှင်သူ့ရဲ့ကစားမတွေကို organize လုပ်တာတွေလီဘော်ကဘောလုံးကိုဖျက်ထုတ်ရတယ်မှာမနီကဆွီဒင်နဲ့ဒီပေါ်စပိန်နဲ့ပွဲစဉ်မှာတော်တော်လေးကိုခြေသွမ်းပြသွားတားခဲ့တာဖြစ်တဲ့အတွက်သူဟာ United နဲ့ဆိုတာတဲ့ Premier League နဲ့ဆိုတာတဲ့ပေါ့နော်ဒါနိုင်ငံတကာပွဲစဉ်တွေနဲ့ပို့ပြီးတော့ဒါပေါ့နော်ဒီပေါ် live ဖက်မှုရှိတဲ့ကစားမတယောက်ဖြစ်တယ်လို့သူကတော့ဆိုထားတယ်။ဘာလို့လဲဆိုတော့နိုင်ငံတကာပွဲစဉ်တွေမှာ attacking လိုက်တဲ့ကလပ်တင်ကအများကြီးမရှိဘူးဗျာ။အထူးသဖြင့်စပိန်လိုမျိုးကလပ်တင်နဲ့တွေ့တဲ့အခါမှာနောက်တန်းကိုပိတ်ကစားရတဲ့အခိုက်အတန့်မှာလင်နီလောရဲ့စွမ်းဆောင်ရည်တိတိတသာပေါ်လာတယ်ပေါ့နော်။အဲ့ကြတော့လို့ဒီမှာဆိုလို့ကျွန်တော်ပရီးမီးယားလိမ်မှာကစားတာနဲ့နိုင်ငံတကာပွဲစဉ်တွေကစားတာနဲ့ကစားပုံကြီးအရန်ကွာတာကြောင့်ကစားမကဆူဒီမာလက်ရွေးဆူဒီလက်ရွေးစဉ်တွေမှာခြေသွမ်းပြပြီးတော့ပရီးမီးယားလိမ်မှာခြေသွမ်းမပြတာနိုင်ရခြင်းအကြောင်းရင်းဖြစ်ကောင်းဖြစ်နေတယ်လို့သူဆိုထားတယ်။ဆိုတော့ကျွန်တော်မြင်ပြောရမယ်ဆိုလို့ကျွန်တော်ဗီတာလီနီလော့ဟာညီကိုအားလုံးလည်းသိတယ်နော်။ဗီတာလီနီလော့ကဆူဒီလက်ရွေးစဉ်မှာနောက်ခံကစားမကြီးတွေကအကောင်ဆုံးကစားမတစ်ယောက်နော်ပြီးလို့ရှိရင်ဟယ်ရီမကွိုင်းယားကလည်းအင်္ဂလန်ပရီးမီးယားလိမ်မှာအကောင်ဆုံးကစားမကြီးတွေက sorry ဒီအင်္ဂလန်လက်ရွေးစဉ်တင်မှာ
ကောင်းဆုံးကစားမရတဲ့ကစားမတယောက်သူ့ကိုကြိုပြီးပွဲထွက်လို့ရတာမရှိဘူးသူနဲ့ဂျွန်စတုန်းရဲ့အတွဲကသာတော့တော်တော်လေးကိုကောင်းမွန်တဲ့နေထားဆိုတဲ့ခါကျတော့ဒါပေါ့နော်အရန်ကိုကောင်းတဲ့ကစားမတယောက်ကျွန်တော်တို့ကလတ်တင်ကိုတပြိုင်တည်းနဲ့တွေးလိုက်ရောဒါချီတော့ကြတော့တာပဲနော်ခက်တာကကျွန်တော်တို့ကလင်းနီလော့ကိုပေါ့နော်အမြင်ပေါ်တွေလုံးဝကိုအဆင်မပြေဘူးလို့ထင်ထားပြီးမြဲပြီးခဲ့တဲ့နေ့ကသူတို့ရှင်ပိုင်ကစားခဲ့တဲ့ဆွီဒင်နဲ့စပိန်နဲ့ပွဲစဉ်မှာအမြင်ပေါ်တိတ်ကောင်းတာဗျာကစားသွားတာအမြင်ပေါ်တော်တော်ကောင်းတယ်ပြီးလို့ရှိရင်သူကဘာတွေကောင်းလဲဆိုတော့အဲ့ဒီဆွီဒင်နဲ့ပွဲစဉ်မှာသူတို့ရဲ့နောက်တန်း၄ယောက်ကိုသူ organize လုပ်တာပေါ့နော်အဲကပတိန်သူက captain ability လို့ပြောရမယ် captain တယောက်မှရှိတဲ့နဲ့ဆွမ်းဆောင်ရည်လို့ကျွန်တော်ပြောရမယ်နောက်တန်း၄ယောက်မှသူ organize လုပ်တာတော်တော်လေးကောင်းတယ်ပြီးလို့ရှိရင်ကျွန်တော်တို့အမြင်နဲ့အပြစ်တင်ဝေဖန်နေတဲ့၄ဘောမှာဘောလုံးကိုဖျက်ထုတ်တာတော်တော်လေးကောင်းတယ် possession လို့ခေါ်တဲ့သူ့စီမှာဘောလုံးရှိရင်တော်တော်လေးကောင်းတယ်ဆိုတော့ပေါ့နော်ကျွန်တော်တို့ clarity မှာသူ့စီမှာဘောလုံးမရှိလို့ရှိရင်နည်းနည်းတော့ကစားမကတိုင်ပတ်တယ်ဆိုတော့ကစားမမှာဒီလိုမျိုးအကြီးတူးတွေအများကြီးရှိခဲ့တယ်ဆိုတော့သူ့ဘေးကပေါ့နော်ဒီဘောကစားမကောင်းတယောက်ပါကလည်းပါကောင်းပါနိုင်မယ်ဒါပေမဲ့ကျွန်တော်တို့ clarity မှာဆိုလို့ရှိရင်ကစားမကအဲ့ဒီမကွမ်းရနဲ့တဝက်ဖက်ကစားရတယ်။ဒါပေမဲ့ဆူရီမာဆိုလို့ကျင်တော့သူကဟယ်ရီမကွမ်းရကစားတဲ့နေရာမှာကစားတာ။မကွမ်းရကလည်းသူကစားတဲ့နေရာကသူ့နေရာပဲ။ဟယ်ရီမဒီပေါ့ဒီပေါ့ဗီဒါလီနီရောကလည်းဟယ်ရီမကွမ်းရကစားတဲ့နေရာကသူ့နေရာပဲဆိုတော့နေရာကတော့ထက်နေတယ်။အဲ့ဒါကြောင့်လီနီရောကဒီဘက်ချမ်းကိုကစားရတယ်။ဒါပေမဲ့ကျွန်တော်တို့ယူနိုက်တက်မှာခြေသွင်းမပြဘူး။ဒီပေါ့ဒီဆူရီမာတော့သူကတော်တော်လေးခြေသွင်းပြတယ်။အဲ့ဒါတော့တော်တယ်မှာဆိုလို့ကျင်တော့ပရီးမီယာလိနဲ့ပေါ့နော်ဒီပေါ့နိုင်ငံတကာပွဲစဉ်တွေကွာဟသွားခြင်းကလီနီရောကိုဒါပေါ့နော်ခြေသွင်းနေအများကြီးကွာဟသွားစေတာဖြစ်နိုင်မယ်လို့ထင်တယ်ဆိုပြီးတော့လက်ရှိတော်တယ်မှာအဘော်ဒီဂယ်ရီနမီကတော့ဆူထားတယ်ဆိုတော့ညီကိုတို့ဘယ်လိုထင်ကြလဲအခုလိုစင်မှာဆိုလို့ချင်တော့ဒီကစားမဖြစ်သူကဗီတာလင်လိုအခြေသွမ်းပြသနိုင်ရခြင်းအကြောင်းရင်းမပြသနိုင်ရတဲ့အကြောင်းရင်းညီကိုတို့ဘယ်လိုထင်ကြလဲကွန်မန့်လေးမှာဝင်အောင်မှတ်ချက်ပြီးသွားကြပါ Okay ဆိုတော့ဒါနဲ့စကားမသက်ကျွန်တော်တို့ရဲ့ United Show Channel လေးကိုဒါ YouTube မှာကြည့်ရဆိုလို့ချင်လည်းပဲ Subscribe လုပ်ပေးသွားဖို့လည်းတောင်းဆိုပါတယ် Facebook မှာဆိုလို့ချင်လည်းပဲ Like and Follow လေးလုပ်သွားဖို့လည်းမျှော်လင့်ပါတယ်ဆိုတော့ဒါကတော့တခုပါနောက်ဆုံးဒီနေ့ရဲ့သတင်းတွေကတော့နောက်ဆုံးတစ်ခုကိုကြည့်ရမယ်ဆိုလို့ချင်တော့လက်ရှိလိုစင်မှာ Manchester Evening News သတင်းတာရဲ့ဖော်ပြချက်အရ Dunny Van de Beek ကိုခေါ်ယူဖို့အတွက်အာဆင်နယ်ဟာချိတ်ဆက်မှုနဲ့ဆက်သွယ်မှုတွေပြုလုပ်ခဲ့တယ်လို့လည်းရှိမှသိရပါတယ်။ဆိုတော့တကယ်ရောကလပ်အသင်းထံကိုသူတို့ကမ်းလှမ်းလာမှာလားပေါ့နော်။ပြီးခဲ့တဲ့နေရာဒီပြောင်းချက်ကပေါင်တန်း35တန်းယူရိုတန်း40နဲ့ကျွန်တော်တို့အီဂျက်ကနေအရခေါ်ယူခဲ့တယ်။ကစားမရဲ့ကစားပုံကိုလည်းကျွန်တော်တို့သိသွားပြီနော်။ကျွန်တော်တို့ကလပ်အသင်းမှာပွဲထွက်ခွင့်အချိန်မပေးနိုင်သေးတာပဲရှိတယ်။ဆိုတော့ဗန်နဘိတ်ကိုသူတို့ကကျွန်တော်တို့ကလပ်အသင်းတောင်းအောင်ရှုတီကရောင်းချဖို့လည်းစဉ်းစားမထားဘူး။အငှားချဖို့လည်းစဉ်းစားမသွားဘူး။ဒါပေမဲ့နေရာဒီပြောင်းချက်မှာပွဲထွက်ခွင့်ပေးဖို့ကလည်းမတေချဘူး။ဒါပေမဲ့သူ့ကို backup plan ပြုရှင်ပေါ့နေသူကလူစားလေးကစားမတယောက်ဖြစ်ကျွန်တော်တို့ကဆက်ပြီးတော့အမြင်ရသွားဖွယ်ရှိတယ်။ဒါပြန်လဲလောလောဆယ်မှာဆိုလို့ကျွန်တော်ဒီပေါ်အာဆင်နယ်ကသူတို့ကလပ်တင်ကိုသူတို့တွေဘယ်လိုလဲဆိုတော့တက်တန်းတူဖို့အတွက် sorry ဒီပေါ်တော့အကြီးသွေးတွေတိုးမြင့်ဖို့အတွက်ကြံရွယ်လာတယ်။ဆိုတော့ကလပ်တင်တာဝန်ရှိတီကလည်းအာဆင်နယ်တင်မှာဆိုလို့ကျင်ပေါ့နော်ဒီကစားမတွေခေါ်ယူရမှာငွေကြီးအများကြီးသုံးဆွဲခြင်းတွေမရှိဘူး။ရှင်းနှီးမြှုပ်နှံမှုတွေတိတ်မလုပ်ဘူးဆိုတဲ့အခါမှာသူတို့ကလပ်တင်ရဲ့ပရိသတ်တွေကတော်တော်လေးကိုတောင်းဆိုလာကြတယ်ပေါ့နော်ကစားမတယောက်ကိုခေါ်ပေးဖို့အဲ့ဒီတဲကမှာကျွန်တော်တို့ဒီလက်ရှိမှာဆိုလို့ကျွန်တော်အာဆင်နယ်တာဝန်ရှိတီဟာဗန်နဘိတ်ကိုခေါ်ယူဖို့အတွက်လက်ရှိမှာဒီပေါ်တော့ကန့်လန့်မှုတွေနဲ့ sorry ပါချိတ်ဆက်မှုတွေပြုလုပ်ထားတယ်လို့သိရပါတယ်တကယ်ရောဒီယာဒီပြောင်းရွှေ့မှာဒီပေါ်အာဆင်နယ်ဟာဗန်နဘိတ်ကိုတကယ်ခေါ်ယူဖို့အတွက်ကြိုးပမ်းလာနိုင်မလားဆိုတာတော့စောင့်ကြည့်ရမှာလည်းဖြစ်ပါတယ် okay ဆိုတော့ဒါတွေကတော့နောက်ဆုံးရသတင်းတွေပါကြီးချူအားပေးခဲ့တဲ့ညီကိုတွေတူတူအချင်းချင်းတိုင်းကိုကျေးဇူးတင်ပါတယ်နောက်ရက်ဒီမှာလည်းဆက်လက်တွေ့နေဖို့မျှော်လင့်ပါတယ်ဗျာအားလုံးကိုကျေးဇူးပါအကြီးတော်ပုံအောင်ရမည်